တနင်္သာရီတိုင်းဒေသတွင်နှစ်ဖက်တိုက်ပွဲနှင့်လေကြောင်းပစ်ခတ်မှုကြောင့်တိန်တော်ကျေးရွာအုပ်စုရှိမိုင်းတပ်တို့တထေးရှိဗန်းပြေရွှေတူးနှင့်ကြားကောင်းစသည့်ကျေးရွာများမှဒေသခံပြည်သူ800ကျော်ဘေးလွတ်ရာတိမ်းရှောင်နေကြရခြင်းဖြစ်ပြီးစစ်ဆောင်ရသည့်နှစ်ပတ်နီးပါးကြာမြင့်လာပြီးဖြစ်၍စားနပ်ရိက္ခာလိုအပ်ချက်များရှိနေကြောင်းစစ်ဘေးရှောင်ကူညီနေသူများကပြောသည်တနင်္လာရီတိုင်းဒေသကြီးအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များနှင့်တော်လန်ရေးတပ်ဖွဲ့ကြားတိုက်ပွဲဆက်လက်ဖြစ်ပွားနေသောကြောင့်ယခုအချိန်ထိနေရဲမပြောင်းနိုင်သေးဘဲဆက်လက်တိမ်းရှောင်နေကြရသောဒေသခံများမှစားနပ်ရိက္ခာအကူအညီများလိုအပ်နေကြောင်းစစ်ဘေးရှောင်ကူညီနေသူများကပြောသည်ဒေသခံစစ်ဆောင်တဦးကလက်တလုံးမှာစစ်ဘေးရှောင်နေရတယ်ဒီမနက်ထိတော့တိုက်ပွဲကမရှိသေးဘူးအကျန်းဖက်စစ်တပ်ဘက်ကလေရင်နဲ့လာပစ်တာတွေတော့ရှိတယ်ရွာတွေကိုပဲအဓိကကျဲနေတာအခုထိအိမ်မပြန်ကြရသေးတော့ဘနစ်အိမ်မီးလောင်ပျက်စီးလဲဆိုတာတော့သေချာမသိရသေးဘူးဟုဒေသခံကပြောသည်အဆိုပါကျေးရွာများအကျွဲထင်းကုန်းရွာတကြက်ရွာအထက်ကနန်းကွင်းရွာနှင့်တောင်ပင်းရွာများကိုအကျန်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များမှတရက်အတွင်းလေကြောင်းဖြင့်စုစုပေါင်းဘုံဒီအလုံး40ကြော်ကျဲချခဲ့ကြောင်းလည်းဒေသခံများထံမှသိရသည်တိုက်ပွဲတွေဖြစ်နေတဲ့အတွက်စားနပ်ရိက္ခာလိုအပ်ချက်တွေရှိတယ်။အကျန်းဖက်စစ်တပ်ကလည်းရိက္ခာတဲဆောင်တဲ့လမ်းပိုင်းတွေအကုန်ပိတ်ထားတော့အဆင်မပြေတော့ဘူး။နေရာထိုင်ခင်းတွေကအစလိုအပ်လာတယ်။တိုက်ပွဲအချိန်ကလည်းတပတ်ကျော်ကိုရောက်ရှိလာပြီးဆိုတော့အဲ့လိုအခက်အခဲတွေရှိလာတယ်ဟုဒေသခံကပြောသည်ပြီးခဲ့သည့်ရက်ကစတင်ပြီးအကျန်းဖက်စစ်ကောင်စီမှစစ်ကြောင်းထိုးဝင်ရောက်တိုက်ခိုက်လာရာတွင်နှစ်ဖက်တိုက်ပွဲအပြင်အကျန်းဖက်စစ်ကောင်စီမှလေကြောင်းတုံးတိုက်ခိုက်မှုများလှုပ်ဆောင်လာသောကြောင့်တိန်တော်ကျေးရွာအုပ်စုရှိဒေသခံများနေရဲစွန့်ခွာထွက်ပြေးတိမ်းရှောင်နေကြရခြင်းဖြစ်သည်ကရင်ပြည်နယ်ပဲခူးတိုင်းဒေသအကျန်းဖက်စစ်ကောင်စီ၏ခြေမြန်တက်ရင်ခမရ439အတွက်လက်နက်နှင့်ရိတ်ခါတဲပို့နေသောရန်ကုန်မန္တလေးကားလမ်းပေါ်ရှိအဆိုပါတရားအားလက်နက်ကင်တပ်ဖွဲ့အချို့ကယမန်နေ့အစောပိုင်းကမိုင်းခွဲတိုက်ခိုက်ခဲ့ပြီးနောက်တနေ့လုံးပိန်းစလုတ်အခြေဆိုင်အကျန်းဖက်စစ်ကောင်စီတပ်ကလက်နက်ကြီးပစ်ခတ်၍နေကြောင်းဖြင့်လဲဘုံကျဲတိုက်ခိုက်ခဲ့သည်ဟုဒေသခံတဦးကပြောသည်ကရင်ပြည်နယ်ပဲခူးတိုင်းဒေသကြီးဖြူးမြို့နယ်ကညွတ်ကွင်းမြို့ရှိအကျန်းဖက်စစ်ကောင်စီတပ်ရိက္ခာတဲဆောင်ရေးလမ်းကြောင်းအဖြစ်အသုံးပြုနေသောငနုတန်းတရာယမန်နေ့ကမိုင်းခွဲတိုက်ခိုက်ခံရမှုကြောင့်ကျိုးကျပျက်စီးခဲ့ပြီးနောက်ကညွတ်ကွင်းမြို့၏အရှိတ်ဘက်သို့အကျန်းဖက်စစ်တပ်ကလေကြောင်းနှင့်လက်နက်ကြီးပစ်ခတ်တိုက်ခိုက်မှုများလှုပ်ဆောင်ခဲ့ကြောင်းမြေပြင်သတင်းရင်းအမြစ်မှသိရသည်အကျန်းဖက်စစ်ကောင်စီ၏ဝါဒဖြင့်ဆိုရှယ်မီဒီယာများတွင်မူတရားနှင့်ယထာလမ်းပိုင်းဖောက်ခွဲမှုကိုကရင်အမျိုးသားလွတ်မြောက်ရေးတပ်မတော်နှင့်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့တို့ကပူးပေါင်းလုဆောင်ခဲ့ခြင်းဖြစ်ကြောင်းရေးသားဖော်ပြနေပြီးလက်နက်ကြီးသုံးတိုက်ခိုက်မှုနှင့်ပတ်သက်၍ဆက်လက်ဖော်ပြထားခြင်းမရှိပါအကျန်းဖက်စစ်တပ်အာဏာသိမ်းပြီးနောက်ပိုင်း KNU တပ်မဟာတုံးထင်းချုပ်နယ်မြေညောင်လေးပင်ခရိုင်အတွင်အကျန်းဖက်စစ်ကောင်စီထောက်ပို့လမ်းကြောင်းအတွက်အရေးပါသောတရားများမကြာခဏမိုင်းခွဲတိုက်ခိုက်ခြင်းခံခဲ့ရသည်လက်နက်ကြီးနှင့်ကညွတ်ကွင်းအရှိတ်ချမ်းကိုချတာပိန်းစလုတ်ကလက်နက်ကြီးပစ်တဲ့ကောင်ကတော်တော်ကျွမ်းကျင်နေနက်တန်ကွင်းတုံးကလည်းရဲစခန်းပတ်ချာလေနားကိုသူပစ်တာတစ်ချက်မှချုံမကြဘူးဟုဒေသခံတဦးကပြောသည်ရိခါပို့တဲ့လမ်းကြောင်းကိုလုတာပါလူတွေကတော့အမြန်လန်းဘက်ကနေသွားရမှာပဲတရားကသွားလို့မရတော့ဘူးအကျန်းဖက်စစ်တဲ့အနေနဲ့ကတော့ယာယီတရားလို့ရင်သွားလို့ရမှာပါအခုလောလောဆယ်တော့ပြင်လို့မရသေးဘူးဟုအမိမဖော်လို့သူအခြားဒေသခံတဦးကပြောဆိုသည်လေကြောင်းနဲ့လက်နက်ကြီးတိုက်ခိုက်မှုကြောင့်ထိခိုက်ပျက်စီးမှုအသေးစိတ်ကိုလည်းသက်ဆိုင်ရာနယ်မြေတာဝန်ရှိသူများထံသိရသည်ထို့အပြင်တရားပျက်စီးသွားမှုကြောင့်ဖြတ်တန်းသွားလာသူများအမြန်လမ်းမှကွေ့ပတ်၍သွားလာနေရသလိုထိုနေ့မှာပင်နနုတန်းတရာအနီးရှိကညုကွေးညောင်ပင်သာယထာလန်းလေတပြိုင်နေတိုက်ခတ်ရပြီးကုန်တင်ယထာတစီလမ်းလွဲချော်ခဲ့ရကြောင်းဒေသတွင်သတင်းအရေးအမြစ်များမှသိရသည်ကရင်နေချားဆောင်တပ်ဖွဲ့ဟာအကျန်းဖက်စစ်ကောင်စီနဲ့မပူးပေါင်းတော့တဲ့အပြင်လစာရိတ်ခါတွေမယူတော့ပဲတီးခြားရည်တည်သွားတော့မယ်လို့ကရင်နေချားဆောင်တပ်ခေါင်းဆောင်တဦးဖြစ်တဲ့စောချစ်သူကပြောကြားခဲ့တာဖြစ်ပါတယ်။ဒါပေမဲ့မြေပြင်မှာတော့လုံခြုံရေးဆောင်ရွက်မှုပိုင်းတွေမှာအကျန်းဖက်စစ်ကောင်စီလက်အောက်ခံတပ်နဲ့ပူးပေါင်းလို့ဆောင်နေစေဖြစ်ပြီးကရင်နေချားဆောင်တပ်တပ်ဖွဲ့ကဂိတ်အသစ်ဖွင့်ပြီးငွေကြေးတောင်းခံမှုတွေလုံဆောင်နေတယ်လို့ခီးသွားပြည်သူတွေရဲ့ပြောပြချက်အရသိရပါဗါး
ကရင်နေသားဆောင်တက်အမှတ်2014တက်ဖွဲ့ကပြီးခဲ့တဲ့မန်လာပိုင်းကစပြီးဂိတ်အစ်စ်ဖွင့်ကကုန်တင်ရင်တွေကိုအဓိကထားပြီးငွေကြေးတောင်းယူမှုတွေပြုလုပ်လာတာပါကရင်နေသားဆောင်တက်ဂိတ်စခန်းနဲ့မနီမဝေးလောက်ဝါပိုးတော်လမ်းဆောင်နေရာမှာလဲကရင်နေသားဆောင်တက်ဖွဲ့ကအကျန်းဖက်စစ်ကောင်စီလက်အောက်ခံရဲတပ်ဖွဲ့နဲ့အတူပူးပေါင်းတပ်ဆွဲနေထိုင်ပြီးကုန်တင်ရင်တွေကိုငွေကြေးတောင်းခံမှုတွေပြုလုပ်လျက်ရှိနေတယ်လို့လည်းသိရပါတယ်ဒါအပြင်ကရင်နေသားဆောင်တပ်ဖွဲ့ကဂိတ်ဖွင့်ပြီးကုန်တင်ရင်တွေကိုငွေကြေးတောင်းခံမှုအစမတန်လှုပ်ဆောင်နေလျက်ရှိတဲ့အတွက်အခက်အခဲများစွာကြုံနေရတယ်လို့ကုန်တင်ရင်မောင်းတွေကပြောပါတယ်။ကုန်တင်ရင်မောင်းတွေရဲ့ပြောပြချက်အရကရင်နေသားဆောင်တပ်ဂိတ်မှာကားတစ်စီးလျင်အနည်းဆုံးကျပ်4000လောက်တောင်းခံနေပြီးကုန်တင်ရင်တစ်စီးကိုငွေကြေး4000တောင်းခံနေလျက်ရှိတယ်လို့ကုန်တင်ရင်ငယ်တွေကိုလည်းငွေကြေး1000အနည်းဆုံးတောင်းခံနေလျက်ရှိပြီးဗန်အန်မြို့အဝင်ထွက်ဂိတ်ကအကျန်းဖက်စစ်ကောင်စီတပ်နဲ့ကရင်နေသားဆောင်တပ်ပူးပေါင်းတပ်ဆွဲထားတဲ့ဂိတ်တွေမှာလည်းငွေကြေးတောင်းခံတာတွေလှုပ်ဆောင်နေတယ်လို့သိရပါတယ်။ဒီလိုငွေကြေးတောင်းယူရမှာရင်မောင်းသမားတွေကကားပေါ်ကနေဆင်းရပြီးဂိတ်အထက်ထိဝင်ရောက်ကငွေပေးဆောင်ရခဲ့တယ်လို့ခရီးသွားလာပြီးသူတွေထံကနေသိရပါတယ်။အထွေထွေကုန်စည်နှုန်းတွေတရိပ်ရိပ်မြင့်တက်လာပြီး73စီဈေးတွေအစမတန်မြင့်မားလာနေတဲ့အခုလိုအချိန်ခါမှာကရင်နေသားဆောင်တက်နဲ့အကျန်းဖက်စစ်ကောင်စီတပ်ဖွဲ့ကတွာလာနေတဲ့ကုန်တင်ရင်တွေအပေါ်ငွေကြေးကောက်ခံမှုအခြေအနေကအရင်ကထက်ပိုမိုမြင့်မားလာတယ်လို့ဒေသခံတွေစီကနေသိရပါဗျ။မြန်ပြည်နယ်တထုံခရိုင်ကြိုက်ထုံမြို့နယ်မုတ်ပလင်ကျေးရွာစစ်တောင်းတရားလမ်းဆောင်ရှိအကျန်းဖက်စစ်ကောင်စီစစ်ဆေးရေးဂိတ်ကိုမနက်9နာရီအချိန်ခန့်မှာတွားရောက်တိုက်ခိုက်ခဲ့တယ်လို့တော်လန်ရေးအင်အားစုပူးပေါင်းအဖွဲ့ထံကသိရပါဗျ။တပ်အင်အား30ကျော်တပ်ဆွဲနေထိုင်နေတဲ့မုတ်ပလင်စစ်ဆေးရေးဂိတ်ကိုတော်လန်ရေးအင်အားစုပူးပေါင်းအဖွဲ့ကလက်နက်ကြီးအပြင်ဒရုန်းတွေနဲ့တိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ခိုက်မှုအတွင်ဒရုန်းဘုံးနဲ့လက်နက်ကြီးကြီးတွေဟာစစ်ဆေးရေးဂိတ်အတွင်းနဲ့ထမင်းကျပ်အဆောင်တွေအပေါ်ကျရောက်ပောက်ကွဲခဲ့ပါဗျ။တိုက်ခိုက်ခံရပြီးနောက်အကျန်းဖက်စစ်ကောင်စီဘက်ကလူနာတရင်တွေနဲ့ခေါ်ထုတ်သွားတာတွေ့ရတာကြောင့်တေဆုံးထိခိုက်အသေးစိတ်တရားဖို့စုံစမ်းနေတယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်တော်ဝန်ခံကိုအေးမင်းထွန်းကပြောပါဗျ။စစ်ဆေးရေးဂိတ်လက်နက်ကြီးဒရုန်းဘုံးသီးတွေနဲ့တိုက်ခိုက်ခံရလို့အကျန်းဖက်စစ်ကောင်စီဘက်ကလည်းလက်နက်ငယ်လက်နက်ကြီးတွေနဲ့ပြန်လည်ပစ်ခတ်တာကြောင့်ခရီးသွားကားတွေကဖြတ်တန်းသွားလာလို့မရေပဲရက်ဆောင်နေကြရပါတယ်။နှစ်ဖက်ပစ်ခတ်မှုဟာတနာရီကျော်ကြာမြင့်ခဲ့တာကြောင့်မနက်9နာရီကျော်ခန့်မှာသာခရီးသွားကားတွေပုံမှန်တိုင်းပြန်လည်ဖြတ်တန်းသွားလာနေကြတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဧပြီ23ရက်နေ့ကလည်းစစ်တောင်းတရားအသစ်ရှိအကျန်းဖက်စစ်ကောင်စီရဲ့စစ်ဆေးရေးဂိတ်တွေကိုဒရုန်းဘုံးဆက်လုံးချတိုက်ခိုက်ခံရပြီးအကျန်းဖက်စစ်ကောင်စီတပ်သား3ဦးထပ်မင်းထိခိုက်ဒဏ်ရာရခဲ့ပါသေးတယ်။ပြီးခဲ့တဲ့ဧပြီလအတွင်းမှာမုတ်ပလင်စစ်ဆေးရေးဂိတ်ကိုတော်လန်ရေးအဖွဲ့တွေဘက်က3ချိန်တိုင်တိုင်ဒရုန်းနဲ့ပုံချတာလက်နက်ကြီးနဲ့ပစ်ခတ်တာတွေပြုလုပ်ခဲ့တယ်လို့သိရပါတယ်။မြန်မာကနေပြည်ပထွက်ခွာအလုပ်လုပ်ကြသူတွေတဲ့ထိုင်းမလေးရှားဂျပန်တောင်ကိုရီးယားစင်ကာပူနဲ့အရှေ့အလယ်ပိုင်းဒေသနိုင်ငံတွေကိုတွားရောက်အလုပ်လုပ်ကင်ကြတာအများဆုံးဖြစ်ပါတယ်။ပြည်တွင်းမှာရှိနေတဲ့အမျိုးသားတွေတရားဝင်ပြည်ပထွက်ခွာအလုပ်လုပ်ကင်ခွင့်ကိုပိတ်လိုက်ပြီးလို့အကျန်းဖက်စစ်ကောင်စီအလုပ်သမားဝန်ကြီးဌာနဘက်ကတာဝန်ရှိသူတွေကထုတ်ပြောလာပါတယ်။ဒီဥပဒေအသက်ဝင်ပြီးနောက်မှာစစ်မှုထမ်းဖို့စည်ရင်းကောက်တာတွေကိုနိုင်ငံတွင်းကသူတို့ထိန်းချုပ်ထားနိုင်တဲ့မြို့နယ်ရပ်ကွက်တွေနဲ့ကျေးရွာတွေမှာဖိအားပေးစည်ရင်းကောက်ခဲ့ပြီးစစ်မှုထမ်းအမှတ်စုတည်တင်းတွေကိုလည်းခက်မြန်မြန်ဖွင့်လှစ်ခဲ့ပါတယ်။အခုတော့ဒီဥပဒေအသက်ဝင်ပြီးနှစ်လအကြာမေလအစမှာပဲနိုင်ငံတွင်းကအမျိုးသားတွေပြည်ပထွက်ခွာခွင့်မရအောင်ထပ်ပြီးတားမြစ်လာတာဆိုတဲ့မှတ်ချက်ပြုသူတွေလည်းရှိနေပါတယ်။ဒါအပြင်ထိုင်းမှာအလုံးလုံးကင်ဖို့ပြင်ဆင်နေတဲ့စစ်ကောင်စီအခြေစိုက်ရာနေပြည်တော်ပြည်ထောင်စုနယ်မြေလေဝေးမြို့နယ်ကအသက်28နှစ်အရွယ်ကိုဖြိုးကလည်းစစ်ကောင်စီရဲ့ဒီညွန်ကြားချက်ကနိုင်ငံထဲကလူငယ်တွေကိုအလုံးလက်မဲ့ဖြစ်အောင်လုပ်တာလို့တုံ့ပြန်ပါတယ်။နိုင်ငံထဲမှာလည်းဘာလို့မရှိဘူးအပြင်ထွက်မယ်ဆိုတော့လည်းပိတ်လိုက်ကြတယ်စစ်တပ်ထဲကိုအကုန်ဝင်ခိုင်းကျင်ကြတာလားကျွန်တော်တို့ကဘာမှမလုပ်ကြရတော့ဘူးလားလို့ဒေါသတန်ဆွတ်လို့ဆိုသည်စစ်ကောင်စီဟာ2024ခုနှစ်ဖေဖော်ဝါရီ10ရက်မှာပြည်သူ့စစ်မှုထမ်းဥပဒေကိုအသက်သွင်းခဲ့ပါတယ်။ဒါကြောင့်အကျန်းဖက်စစ်ကောင်စီရဲ့အခုညွှန်ကြားချက်ကအဲ့ဒီနိုင်ငံတွေကိုတရားဝင်လမ်းကြောင်းကနေအလုပ်လုပ်ကင်ဖို့ခြေလှမ်းပြနေသူတွေအတွက်အခက်အခဲတွေဖြစ်သွားရပြီလို့ပြည်ပလုပ်ကင်ရှာဖွေရေးအေဂျင်စီလုပ်ငန်းလုပ်ကင်တဲ့လုပ်ငန်းရှင်အချို့ကပြောပါတယ်။
ဒီတရင်ကနိုင်ငံတွင်းမှာတဟုန်ထိုးပြန့်နှံ့ခဲ့ပြီးပြည်ပထွက်ခွာအလုပ်လုပ်ကိုင်ဖို့ကြိုးစားနေတဲ့အမျိုးသားတွေအတွက်ဂျပန်ကိုထွက်ခွာအလုပ်လုပ်ဖို့ခြေလှမ်းပြင်နေတဲ့ရန်ကုန်စမ်းချောင်းမြို့နယ်ကအသက်30နှစ်နှစ်အရွယ်လူငယ်တဦးကတော့သူတို့ရဲ့အနာဂတ်မျှော်လင့်ချက်တွေပျောက်ဆုံးသွားပြီလို့ပြောဆိုသည်။ယောက်ျားလေးတွေအတွက်ပိတ်လိုက်တာ။ထိုင်းမလေးရှားနဲ့စင်ကာပူတို့ဂျပန်တို့အတွက်အကုန်ပိတ်လိုက်တာဘယ်အထိပိတ်မယ်ဆိုတာကိုမပြောဘူးပြည်ပအေဂျင်စီလုပ်ငန်းရှင်တဦးကပြောပါတယ်မွန်ကြီးနယ်ဘီလင်းမြို့နယ်နှစ်ကြီးကျေးရွာနဲ့မဲပလီကျေးရွာကြားမှာဖြစ်ပွားခဲ့တဲ့တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်သေဆုံးမှုတွေရှိခဲ့တယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်ပြောတယ်ပြီးခဲ့တဲ့ရက်နေ့မနက်6နာရီအချိန်ခန့်မှာနှစ်ကြီးခြေဆိုင်စခန်းကနေအင်အား40ဝန်းကျင်နဲ့မဲပလီစခန်းဘက်ကိုထွက်ခွာလာတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကိုတော်လှန်ရေးပူးပေါင်းစစ်ကြောင်းကကြားဖြတ်တိုက်ခိုက်ခဲ့တာပါ။အဲဒီတိုက်ခိုက်မှုကြောင့်နှစ်ဖက်တိုက်ပွဲအချိန်တနာရီနီးပါးကြာဖြစ်ပွားခဲ့ပြီးအကြမ်းဖက်စစ်ကောင်စီဘက်ကအထိနာခဲ့တာဖြစ်ပါတယ်။တိုက်ပွဲအတွင်းအကြမ်းဖက်စစ်ကောင်စီဘက်က2ဦးသေဆုံးပြီး6ဦးပြင်းထန်ဒဏ်ရာရခဲ့တယ်လို့သူရီးယားစစ်ကြောင်းဘက်ကရဲဘော်နှစ်ဦးမစိုးရိမ်ရဒဏ်ရာရတယ်လို့တထုံခရိုင်ပြည်သူ့ကာကွယ်ရေးတပ်တော်ဝန်ခံကိုအေးမင်းထွန်းကပြောပါရယ်တိုက်ပွဲဖြစ်ပွားပြီးအချိန်တော်ကြာမှာအကြမ်းဖက်စစ်ကောင်စီစစ်ကြောင်းဟာမဲပလီဘက်ကိုဆက်လက်ထွက်ခွာသွားတယ်လို့သိရပါရယ်ဘီလင်းမြို့နယ်အတွင်းမှာအကြမ်းဖက်စစ်ကောင်စီဘက်ကကာလအတော်ကြာစစ်ကြောင်းထိုးလှုပ်ရှားမှုတွေရပ်တန့်ထားရကနေအခုအခါမှာစစ်ရေးလှုပ်ရှားမှုတွေပြန်လည်လှုပ်ဆောင်လာတာပါအကြမ်းဖက်စစ်ကောင်စီဘက်ကဘီလင်းမြို့နယ်ထဲစစ်ကြောင်းထိုးလှုပ်ရှားတာတွေရပ်တန့်ထားခဲ့ပေမဲ့နေ့စဉ်လိုလိုကျေးရွာတွေဘက်ကိုလက်နက်ကြီးပစ်ခတ်တာတွေကြောင့်အရသာပြည်သူတွေတေဆုံးတာတွေရှိနေပါတယ်။ပြီးခဲ့တဲ့ရက်ကလည်းဘီလင်းမြို့နယ်ရွှေရောင်ပြကျေးရွာအနီးရန်ကုန်မော်လမြိုင်ကားလမ်းပေါ်မှာတိုက်ပွဲဖြစ်ပွားပြီးအရသာ2ဦးတေဆုံးက4ဦးဒဏ်ရာရခဲ့သေးတာဖြစ်ပါတယ်။